်ကိုရင်တစ်ခေါက်တို့ကမြန်မာနိုင်ငံရဲ့အားလိုက်ရတစ်ခုဖြစ်တဲ့သတင်းကျုပ်ပေါ်တော့အကြောင်းကိုတင်ယူခဲ့တယ်နော်အခုဒီလကဒီဇင်ဘာလဖြစ်ပါတယ်ဒီဇင်ဘာလမှာခရစ်စမတ်ပွဲရှိပါတယ်ခရစ်စမတ်ကဘာလဲပြကြလားခရစ်စမတ်ကဘာလဲဆိုတာကိုတချို့ကအနေနဲ့ပြောပြပေးမှာဖြစ်ပါတယ်ခရစ်စမတ်ကကျွန်တော်ကိုကြီးကိုတွေ့ရတဲ့နေ့လား Nope လက်ဆောင်တွေငားရတဲ့နေ့လား Nopeချင်းမျိုးစုံပြီးတော့ဘုရားရှင်ကိုစားနေနေလား Nope Nope ဒီနေ့ဒီကခရစ်စမတ်ကပါလဲဆိုတာကိုထင်ရှားကြရအောင်နော်ခရစ်စမတ်ဆိုတာကိုလုပ်ခဲ့တဲ့နေ့ပါနာခါကကဘာပေါ်မှာဒီကယေရှုမှာခဲ့တဲ့နေ့ခရစ်စမတ်နေ့ပဲဖြစ်ပါလေဘုရားရှင်ရဲ့တမန်တော်နဲ့မှာဒီကယေရှုဟာဆုံးရှင်နေ့ဘာပေါ်မှာရှိရဲ့ကျွန်တော်တို့သားတွေအားလုံးရဲ့အဖြစ်ကိုလွတ်မြောက်ဖို့တဲ့စင်တလာတဲ့Hey, Lock. Shabbat Shalom.
Swan Lake. Dang that up. Nice. Really nice. ယူပဲပျော်ရှင်ကြလက်ဆောင်တွေပေးကြတာမဟုတ်ပါဘူးเนาะသူတို့ပဲခရစ်စမတ်မှာပျော်ရှင်ခဲ့ရတာမှာတကယ်ဆရာခရစ်စမတ်မှာပျော်ရှင်ရတယ်ဆိုတော့ဒီစီစီမှာလေအားလုံးလည်း Merry Christmas ပါ